နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်နဲ့တူနေမိသားစုဝင်အားလုံးကိုဗစ်ကာကွယ်ဆေး2ကြိမ်ထိုးပြီးသွားပြီလို့သူ့ရဲ့ရှင်းတွေကပြောပါတယ်။ဒီသတင်းကိုညီငယ်ပေးပို့ထားပါတယ်ရှင်။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်နဲ့အတူနေမိသားစုဝင်9ယောက်စလုံးကိုဗစ်ကာကွယ်ဆေး2ကြိမ်ထိုးပြီးသွားပြီလို့ရှင်းနေဒေါ်မင်းမင်းစုကဇူလိုင်လ6ရက်နေ့ရုံးချိန်ပြီးမှပြောပါတယ်။ဇူလိုင်လ6ရက်နေ့ရုံးချိန်မှာနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်သမ္မတနဲ့ဒေါက်တာမျိုးအောင်တို့3ယောက်တွဲအစွဲခံရတဲ့ပုံမှန်905ခါဝေးနဲ့အတိုင်ပင်ခံကိုဆွဲဆိုတာနဲ့ဘေးရန်နယ်ဆိုင်ရာပုံမှန်တို့အတွက်တရားလိုတွေကိုဆက်လက်စစ်ဆေးခဲ့ပါတယ်။အမေအပါအဝင်အမေခြံထဲမှာရှိတဲ့လူတွေအကုန်လုံးကိုဗစ်ကို2ကြိမ်စလုံးထိုးပြီးပါပြီလို့ပြောပါတယ်ရှင်။ကျမတို့ကိုလည်းထိုးပြီးပြီလားလို့မေးတယ်။မေးပြီးတော့မှဒီကိုဗစ်နဲ့ပတ်သက်ပြီးအထူးသတိထားဖို့လည်းထပ်ပြီးပြောပါတယ်ရှင်။ဇူလိုင်လ6ရက်နေ့ရုံးချိန်မတိုင်ခင်ခေါင်းဆောင်တွေနဲ့ရှင်းနေတွေဟာမိနစ်30ကျော်တွေ့ဆုံခွင့်ရခဲ့ပြီးကိုဗစ် -19 အခြေအနေနဲ့ပတ်သက်လို့ခေါင်းဆောင်တွေကစိုးရိမ်နေတယ်လို့ဆိုပါတယ်။ပြည်သူတွေအချင်းချင်းကျန်းမာရေးအသိတွေမျှဝေပြီးတတိထားနေထိုင်ကြဖို့လည်းပြောပါတယ်။ကာဝယ်ဆေးထိုးဖို့အခွင့်အရေးရရင်ဆေးထိုးကြဖို့လည်းအတိုင်ပင်ခံကတိုက်တွန်းခဲ့ပါတယ်။ပြည်သူတွေအချင်းချင်းလည်းဒီကိုဗစ်ကာကွယ်ရေးကိုဗစ်အတွက်ကိုတတိထားပြီးတော့နေထိုင်ကြဖို့အချင်းချင်းလည်းတတိပေးဖို့လည်းပြောပါတယ်။တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကိုဖေဖော်ဝါရီလ1ရက်နေ့ကစတင်ပြီးစစ်ကောင်စီကပုံမှန်6ခုနဲ့တရားစွဲဆိုခဲ့တာပါ။ဇွန်လ9ရက်နေ့မှာအဂရိလိုက်စားမှုတိုက်ဖျက်ရေးဥပဒေပုံမှန်55နဲ့အမှုထပ်ဖွင့်ခဲ့တဲ့အတွက်စုစုပေါင်းအမှု9မှုဖြစ်ပါတယ်။ဇူလိုင်9ရက်နေ့တုန်းကလည်းဒေါ်ဆန်းစုကြည်နဲ့ဦးဝင်းမြင့်ကိုဆွဲထားတဲ့အမှု4ခုအတွက်တရားလိုပြတပ်တွေတွေကိုဆက်လက်စစ်ဆေးခဲ့ပါသေးတယ်။နောက်ထပ်ရုံးချင်းတွေကတော့မှုခင်းစီမံခန့်ခွဲရေးစီဝေးသဘောတူညီချက်တိုင်းအပတ်စဉ်တနင်္လာအင်္ဂါနေ့တွေမှာဆက်စစ်ဖို့တရားရုံးကဆုံးဖြတ်ထားပါတယ်။ကျွန်တော်ညီငယ်ပါခင်ဗျာ။မွန်ပြည်နယ်မှာဇူလိုင်လ9ရက်နေ့တရက်ထဲကိုဗစ်အတည်ပြုလူနာ169ဦးထိစံချိန်တင်တွေ့ရှိခဲ့ပြီးလူနာ2ဦးထပ်ပြီးသေဆုံးခဲ့တယ်လို့စစ်ကောင်စီလက်အောက်ခံကျန်းမာရေးဦးစီးဌာနအချက်အလက်တွေရသိရပါတယ်။ကိုဗစ်အတည်ပြုလူနာ169ဦးထိစံချိန်တင်တွေ့ရှိမှုဟာကိုဗစ်ကာလအတွင်းမွန်ပြည်နယ်မှာအမြင့်ဆုံးတွေ့ရှိမှုလည်းဖြစ်ပါတယ်။ယောဂပိုးကူးစက်ခံရသူ169ဦးမှာမော်လမြိုင်တန်ဖြူစရက်နဲ့တထုံမြို့နယ်တို့ကအများဆုံးပါဝင်နေပါတယ်။ဒီလိုပိုးတွေ့လူနာတွေ့ရှိတာနေ့စဉ်မြင့်တက်နေတာကြောင့်ကျန်းမာရေးဝန်ထမ်းနဲ့စေတနာဝန်ထမ်းတွေလိုအပ်နေတယ်လို့စစ်ကောင်စီလက်အောက်ခံပြည်내ပြည်သူ့ကျန်းမာရေးဦးစီးဌာနကတာဝန်ရှိသူတို့က DVB ကိုပြောပါတယ်ရှင်။မကွေးမြို့မှာဇူလိုင်6ရက်နေ့ကစစ်ကောင်စီရဲ့ဝန်ထမ်းနဲ့မိသားစုဝင်6ယောက်ပါဝင်COVID-19 အတည်ပြုလူနာ42ယောက်တွေ့ရှိခဲ့တယ်လို့သိရပါတယ်။မကွေးမြို့တီတကူမျက်စိကုဆေးရုံကိုဗစ်စစ်ဆေးစင်တာမှာတန်တရားရှိသူ120ယောက်ကိုစစ်ဆေးရမှာစက်တော်ရေးဝန်ထမ်း1ယောက်အာကဝန်ထမ်း1ယောက်လျှက်စစ်ဝန်ထမ်း1ယောက်နဲ့ရဲဝန်ထမ်းမိသားစုဝင်3ယောက်ပြင်တမြို့လုံးနီးပါးရက်ကွက်စုံက COVID-19 အတည်ပြုလူနာ42ယောက်တွေ့ရှိခဲ့ရတယ်လို့ပရိဟိတအဖွဲ့ဝင်တယောက်က DVB ကိုပြောပါတယ်။ပိုးတွေ့လူနာတွေကိုတော့ပရိဟိတလူနာတင်ရင်တွေနဲ့မကွေးတိုင်းပြည်သူ့စေယုံ9တက်ဆောင်ကိုပို့ဆောင်ပေးခဲ့တယ်လို့ဆိုပါတယ်။အဲ့ဒီပိုးတွေ့တဲ့နေရာတွေကိုပရိဟိတအဖွဲ့တွေကပိုးသက်ဆေးထန်းတာတွေလှုပ်ဆောင်နေပြီးတိုင်းတွင်းမှာရှိတဲ့စားပေါက်ဆိုင်တစ်ဖက်ဆိုင်တွေကိုတော့စစ်ကောင်စီကပါဆယ်စနစ်နဲ့သာရောင်းချဖို့ညွှန်ကြားထားတယ်လို့ဆိုပါတယ်။ဆေးရုံမှာလည်းတောက်ရမယ့်ဆေးတွေကိုပြည်သူ့အစိုးရလက်ထက်ကလိုအလကားမပေးတော့ဘဲဝယ်တောက်နေရပြီးထမင်းလူရှင်တွေလည်းမရှိတာကြောင့်မိမိနေအိမ်ကနေပို့ပေးနေရတယ်လို့သိရပါတယ်ရှင်။ကရင်ပြည်နယ်မြဝတီမြို့မှာ COVID-19 ကူးစက်ခံလူနာတွေဟာဇွန်လ28ရက်ကနေဇူလိုင်လ6ရက်နေ့တပတ်အတွင်းနေ့စဉ်သေဆုံးမှုတွေရှိနေကြောင်းသိရပါတယ်။ ကိုဗစ်ကူးစက်ခံရပြီးသေဆုံးသူတွေဟာအသက်52နှစ်အထက်တက်ကြီးရွယ်အိုတွေဖြစ်ပြီးအသက်ရှူလမ်းကြောင်းကနေဗိုင်းရပ်စ်ကူးစက်ခံရလို့သေဆုံးကြတာဖြစ်ပြီးထိုင်းမြန်မာနယ်စပ်မြဝတီမြို့မှာကိုဗစ်ကူးစက်သူလူနာတရက်ကိုအယောက်100အထက်ရှိနေပါတယ်။မြဝတီမြို့တွင်နေထိုင်တဲ့ပြည်သူတွေအနေနဲ့ကိုဗစ်ကူးစက်ခံရသူတွေကိုမြဝတီမြို့အမှတ်4ရပ်ကွက်ကြောက်လုံးကြီးကြိုဆိုရေးစခန်းနဲ့မဲကနယ်မြို့သစ်မှာထားရှိတာဖြစ်ကြောင်းလူနာထားရှိတဲ့စခန်းမှာကိုဗစ်ကူးစက်ခံရသူကိုပိုးစစ်ဆေးစရိတ်2ကြိမ်ကို2000ကျပ်နဲ့တရက်စားစရိတ်3500ကျပ်10ရက်တွင်ကုန်ကျစရိတ်9500ကျပ်ပေးဆောင်ရမှာဖြစ်ပြီးတချို့အလုပ်လက်မဲ့သူတွေအနေနဲ့ကုန်ကျစရိတ်တွေကိုအခက်အခဲများစွာကြုံတွေ့နေရကြောင်းမြဝတီမြို့ဒေသခံကပြောဆိုပါတယ်။
ထိုင်းမြန်မာနယ်စပ်မြဝတီမြို့မှာကိုဗစ်ကူးစက်ခံမြင့်တက်နေတာကြောင့်ထိုင်းမြန်မာနယ်စပ်ကုန်သွယ်မှုဟာလည်းအခက်အခဲရှိနေပြီးမြဝတီမြို့တွင်မှာထိုင်းစားသုံးကုန်တွေနဲ့အိမ်သုံးပစ္စည်းတွေလည်းဈေးမြင့်တက်နေပါတယ်။မြဝတီတစ်ဖက်ကထိုင်းနိုင်ငံတက်ခရိုင်မဲဆောက်မြို့မှာလည်းကိုဗစ်ကူးစက်ခံရသူပိုများလာတဲ့အတွက်ဆေးရုံနဲ့လဟာပြင်ဆေးရုံတွေကိုတိုးချဲ့လှုပ်ဆောင်နေကြောင်းသိရှိရပါတယ်ရှင်။မကွေးတိုင်းဒေသကြီးရေစကြိုမြို့အမှတ်1အခြေခံပညာထက်တန်းကျောင်းမှာပညာသင်ကြားပေးနေတဲ့ကျောင်းဆရာမ2ဦးစီကနေမျိုးရိုးဗီဇကွဲကိုဗစ်ပိုးတွေ့ရှိခဲ့တဲ့အတွက်ကျောင်းသားကျောင်းသူတွေကိုယောဂပိုးကူးစက်ပြန့်ပွားမှာကိုစိုးရိမ်တယ်လို့ဇူလိုင်6ရက်နေ့နေ့လယ်ပိုင်းကကျောင်းသားမိဘတွေက DVB ကိုပြောပါတယ်။အမှတ်1အခြေခံပညာထက်တန်းကျောင်းမှာပညာသင်ကြားပေးနေတဲ့အလေတန်းပြဆရာမနဲ့အထက်တန်းပြဆရာမ2ဦးစီကနေပိုးတွေ့ရှိခဲ့တဲ့အတွက်ကျောင်းကိုသွာလာကန့်သတ်တာမရှိတဲ့အပြင်ကျောင်းဖွင့်လှစ်ပြီးဆက်လက်ပညာသင်ကြားနေတဲ့ပေါ်ကျောင်းသားကျောင်းသူတွေကိုယောဂပိုးကူးစက်ပြန့်ပွားမှာကိုစိုးရိမ်နေကြတာပါ။ဇူလိုင်1ရက်နေ့ကခီးသွွားရဆိုရင်ရှိတဲ့ကိုဗစ်တီပြူလူနာကတဆင့်ယောဂပိုးကူးစက်ပြန့်ပွားခဲ့ရမှာမြို့မရဲစခန်းကရဲတပ်ဖွဲ့ဝင်တွေပါဝင်အတီပြူလူနာ16ဦးထိရှိခဲ့ရာကဇူလိုင်6ရက်နေ့မှာအတီပြူလူနာ9ဦးထပ်မံတွေ့ရှိခဲ့တဲ့အတွက်စုစုပေါင်းတီပြူလူနာ25ဦးထိယောဂကူးစက်ခံထားရပါတယ်။မြို့နယ်တွင်အခြေခံပညာတက်တန်းကျောင်း18ကျောင်းအလယ်တန်းနဲ့မူလတန်းကျောင်းပေါင်း209ကျောင်းကိုစစ်ကောင်စီအမိန့်နဲ့ဖိအားပေးဖွင့်လှစ်ခိုင်းထားတယ်လို့ပညာရေးဝန်ထမ်းတွေကဆိုပါတယ်ရှင်။ AR တိုင်းဒေသကြီးဘိုကလေးမြို့နယ်မှာဇူလိုင်လ6ရက်နေ့ကအနှံ့ပြောင်းနေတဲ့တနှစ်4လသားကလေးငယ်2ဦးရန်ကုန်ဘိုကလေးပြည့်စွဲနေတဲ့လိုင်းကားကကားစပယ်2ဦးပါဝင် COVID-19 ရောဂါတွေ့ရှိသူ9ဦးရှိကြောင်းသိရပါတယ်။ဘိုကလေးမြို့အမှတ်1ရပ်ကွက်3ဖြတ်လမ်းနေအမျိုးသား2ဦးအမှတ်9ရပ်ကွက်6လမ်းနေအမျိုးသား2ဦးကရင်တရားဆေးဝင်တွင်ကအမျိုးသား2ဦးနဲ့တနှစ်4လအရွယ်ကလေးငယ်2ဦးကမကလူကျေးရွာမှအမျိုးသား2ဦးတို့မှာအနှံ့ပြောင်းနေတဲ့အတွက် RDT နဲ့စစ်ဆေးရမှာ COVID-19 ရောဂါတွေ့ရှိခဲ့တာဖြစ်တယ်လို့ဘိုကလေးမြို့နယ်ကျန်းမာရေးထောက်ကူပြုကော်မတီထုတ်ပြန်ချက်အရသိရပါတယ်။ဒါ့အပြင်ကားစပယ်နဲ့ထိစပ်ခဲ့သူတွေကိုလည်းလိုက်လံစုံစမ်းနေပြီးသူ့ကားနဲ့စီးနင်းလိုက်ပါသူတွေကိုလည်းလိုက်လံစုံစမ်းနေတယ်လို့သိရပါတယ်ရှင်။ကလေးမျိုးမှာကိုဗစ်ကြောင့်သေဆုံးသူ400နီးပါးရှိလာပြီးအောက်ဆီဂျင်ပြတ်လတ်တဲ့အခက်အခဲတွေအပြင်စစ်ကောင်စီကဆေးရုံမလာတဲ့ကျန်းမာရေးဝန်ထမ်းတွေကိုကုသမှုမလုပ်ခိုင်းတာကြောင့်ဒေသခံပြည်သူတွေအခက်အခဲဖြစ်နေပါတယ်။ဒီသတင်းကိုအောင်သူပေးပို့ထားပါတယ်ရှင်။စကိုင်းတိုင်းဒေသကြီးကလေးမျိုးမှာမေလကလေးကကိုဗစ် -19 ကူးစက်မှုတိတိတသာမြင့်တက်လာခဲ့ပြီးဒီကနေ့အချိန်ထိပြည်သူ1000ကျော်ယောဂကူးစက်ခံခဲ့ရတယ်လို့သေဆုံးတဲ့သူက400နီးပါးရှိလာပြီလို့ကုညီဆောင်ရွက်ပေးနေသူတွေထံကနေသိရှိရပါတယ်။လက်ရှိချိန်မှာကိုဗစ် -19 ယောဂကူးစက်ခံရသူတွေအတွက်ဆေးဝါးလိုအပ်ချက်တွေရှိနေတယ်လို့အောက်ဆီဂျင်မလုံလောက်မှုတွေကိုလည်းကလေးဒေသခံတွေရင်ဆိုင်နေရတာပါ။စစ်ကောင်စီအနေနဲ့လည်းကိုဗစ်ကုသရေးအတွက်ထိထိရောက်ရောက်ကုညီဆောင်ရွက်မပေးနိုင်တာကြောင့်ယောဂကူးစက်မှုစည်ရင်အတိအကျနဲ့သေဆုံးမှုစည်ရင်အတိအကျလည်းသိရဖို့ခက်ခဲမှုတွေရှိနေပါတယ်။အောက်ဆီဂျင်အခက်အခဲကတော့လုံခဲ့တဲ့တစ်ပတ်ကစပြီးတော့ကျွန်တော်တို့နေတိုင်းအခက်အခဲပဲစစ်ကောင်စီကအကူအညီတော့မရှိဘူးသူကျန်းမာရေးဌာနဆရာမ2ယောက်ရယ်တိုင်းဆေးရုံမှာသမားတော်1ယောက်ရယ်အဲ့လိုပဲချပေးလိုက်တယ်ပြီးတော့ဆေးစစ်တာပြည်သူ့ကျန်းမာဆရာမ4ယောက်ပေါ့အဲ့လိုလေးချပေးတယ်ကွာတာပေါ့ဗျာဒီသူရဲ့ထောက်ခံမှုနည်းတယ်ပြီးတော့ဒီစေတနာဝန်ထမ်းတွေ volunteer တွေအားနည်းတယ်သူငွေထောက်ပံ့မှုလည်းတော်တော်နည်းတယ်ဗျစင်တာတွေမှာလေဒီအစိုးရကလွတ်လပ်တာပေါ့ဗျာအခုကတော့ဟိုဘက်လက်ကြီးရဒီဘက်လက်ကြီးရအောက်ဆီဂျင်ခက်ခဲကြောင်းအောက်ဆီဂျင်ဆက်တယ်မှာအောက်ဆီဂျင်ဆိုင်တွေမှာလူစုလူဝေးရှိတယ်ဆေးဆိုင်မှာရှိမယ်ဗန်တွေမှာတချို့တစ်ဝက်ရှိသေးတယ်အဲ့လိုမျိုးပေါ့အဲ့ဒါတော့ထိန်းလို့ကိုမရတာကိုဗစ်ကူးစက်မှုကကလေးမျိုးပေါ်မှာတင်ကူးစက်မှုများနေတာမဟုတ်ပဲအနီးအနားဒေသခံကြေးရွာတွေမှာပါကူးစက်မှုမြင့်မားနေတာဖြစ်တယ်လို့ကလေးဒေသခံတွေကပြောဆိုပါတယ်။အာဏာသိမ်းစစ်ကောင်စီအနေနဲ့ကျန်းမာရေးစောင့်ရှောက်မှုတွေကိုလုံလောက်အောင်မလုပ်ဆောင်ပေးတယ်လို့အာဏာဖီဆန်မှုလုပ်ထားတဲ့ကျန်းမာရေးဝန်ထမ်းတွေကိုလည်းစစ်ကူတာမှုပိတ်ပင်ထားတဲ့အတွက်ကြောင့်ယောဂကူးစက်မှုကိုထိန်းချုပ်နိုင်ဖို့မလွယ်ဘူးလို့ဆိုပါတယ်။ကျုံတလူတော့တနက်ဖောက်တာ哦တနက်ဖောက်တဲ့ခါကျတော့ဒီအမောစုပြီးတော့ကြောက်ပြီးတော့တည်တဲ့လူအသေးပြီးကြတော့အောက်ဆီဂျင်ဦးကြီးကိုထမ်းပြီးတော့ဆိုင်ကနေတွားတာအဲ့ဒါတီးတော့မတီးဘူးပေါ့ကွာအဲ့ဒါကြောက်ပြီးတော့ပြေးနေဆိုင်က accident ဖြစ်တာတို့ဘာလို့အများကြီးပဲကျွန်တော်တို့ကျမ်းမာရေးဝန်ထမ်းတွေကိုသူရုံးမတက်ပြမဲ့လို့
သူတို့နေရနေဆက်မှာဟိုလောလောလတ်စီကူတာခွင့်စီကူတာထောင်ဒုက္ခမပေးဘူးဆိုရင်အဲ့ဒါပိုအဆင်ပြေမှာအခုကစီကိုမတက်တဲ့လူတွေကိုတခြားနေရာမှာလဲစီမကူနဲ့ဆိုတဲ့ဟာနဲ့ကျက်လိုက်တော့တော်တော်လေးအကျက်ရိုက်သွားတယ်အရင်မရိုင်းတာတော့အဆုံးစွန်ဖြစ်သွားတာပေါ့သူတို့ကလေထိန်းချုပ်တဲ့ပိုင်းမဟုတ်ဘဲနဲ့ဒုက္ခပေးတဲ့ပိုင်းဖြစ်သွားတဲ့ခါကျတော့လေနိုင်လို့လည်းမရပါဘူးဒါမူးနဲ့မိဖြစ်သွားတာပေါ့လေမြန်မာနိုင်ငံမှာ COVID-19 စတင်ဖြစ်ပွားခဲ့ချိန်တုန်းကပထမလိုင်းဒုတိယလိုင်းတွေကိုကလေးမျိုးကအစိုးရနဲ့ပြည်သူလက်သွဲညီညီစီးစီးလုံးလုံးကြော်ဖြတ်နိုင်ခဲ့ပေမဲ့အာဏာသိမ်းစစ်ကောင်စီလက်ထက်မှာတော့ယောဂကူးစက်မှုကိုကြော်ဖြတ်နိုင်ဖို့မလွယ်ဘူးလို့ဒေသခံတွေကပြောဆိုပါတယ်။လက်ရှိချိန်ထိလည်းမြို့ထဲမှာဖမ်းဆီးစစ်ဆေးမှုတွေကိုစစ်ကောင်စီကလှုပ်ဆောင်နေပြီးတန်တရားရှိတဲ့အိမ်တွေကိုလည်းဝင်ရောက်ရှာဖွေမှုတွေလှုပ်ဆောင်နေစေဖြစ်ပါတယ်။ကလေးမျိုးဟာည8 နာရီကနေမနက်4 နာရီအချိန်ထိညမထွက်ရအမိန့်ထုတ်ပြန်ထားတဲ့အတွက်အဲ့ဒီအတော်အတွင်းမှာယောဂအခြေအနေဆိုးလာတဲ့သူတွေတေဆုံးမှုကအမြင့်ဆုံးဖြစ်တယ်လို့ဒေသခံတယောက်ကပြောဆိုပါတယ်။အဆိုးအဆုံးအခြေအနေကတော့အောက်ဆီဂျင်ပြဿနာပေါ့။အောက်ဆီဂျင်ကဘလို့မှကိုဒီလိုအပ်နေတဲ့လိုအပ်ချက်ကိုမဖြည့်ဆည်းနိုင်သေးဘူးဖြစ်နေတာပေါ့ပြီးတော့ဟိုအောက်ဆီဂျင်မရလို့ဆုံးတဲ့လူနာတွေလည်းတော်တော်များတာပေါ့နော်ည8 နာရီနောက်ပိုင်းကိုလည်းဒီမြို့မှာမထွက်ရအမိန့်ထုတ်ထားတဲ့ခါကျတော့ဒီည8 နာရီနောက်ပိုင်းမှာဆုံးတဲ့လူနာကလည်းတော်တော်များတယ်ရှင်လမ်းတိုင်းရက်ွက်တိုင်းမှာနိုင်ဆိုင်ပုတ်တွေကလည်းအများတန်းလို့ရှိနေတဲ့အနေထားပေါ့နော်ပြီးတော့တအိမ်ထဲမှာပဲမိသားစု3 ယောက်လုံးဆုံးတာတို့2 ယောက်ဆုံးတာတို့အဲ့လိုအိမ်တွေကလည်းခက်စိတ်တွေးလာရတယ်ပေါ့စိတ်ကနေစိတ်ဆိုင်တွေကလည်းအကုန်လုံးသူတို့ positive ဖြစ်နေတဲ့အခါကျတော့သိထားတော့ကျန်းမာရေးဆောင်ရှောက်မှုတွေလည်းမရနိုင်ဘူးပေါ့အဲ့လိုဖြစ်နေတယ်ကလေးမျိုးမှာ COVID-19 ရောဂါကူးစက်ခံရသူတွေအနေနဲ့အောက်ဆီဂျင်လိုအပ်မှုကအကြီးမားဆုံးပြဿနာဖြစ်နေပြီးတနေ့ကိုအလုံးရေ1000အထက်လိုအပ်မှုရှိနေတာပါအဲ့ဒီအပြင်ကလေးမျိုးနဲ့ထိစပ်နေတဲ့တီးတိမ်မျိုးမှာလည်းယောဂကူးစက်မှုတွေမြင့်တက်နေပြီး3 ဆန်မှာလည်း COVID-19 ကူးစက်မှုကြောင့်သေဆုံးတဲ့သူ21 ယောက်အထိရှိနေပြီဖြစ်ပါတယ်ကျွန်တော်အောင်သူပါခင်ဗျာမန္တလေးထွေယောဂကုစေုံကြီးမှာကိုဗစ်တီပြုလူနာအမျိုးသားတဦးနဲ့အမျိုးသမီးတဦးသေဆုံးခဲ့ရာဇူလိုင်လ6 ရက်နေ့မနက်ပိုင်းကပရဟိတမင်းခေါင်ရှာဖွေကယ်ဆယ်ရေးအဖွဲ့ကအေးရိပ်ငိမ်တုတ်တန်ကိုပို့ဆောင်တကြိုပေးခဲ့ပါတယ်။မန္တလေးစေုံကြီးမှာဇွန်လ9 ရက်နေ့ကနေဇူလိုင်လ3 ရက်နေ့အထိပိုးတွေ့လူနာ239 ဦးရှိပြီးစေုံဆင်းခွင့်ရသူ64 ဦးရှိကလက်ရှိစေကူတမှုခံယူနေသူ146 ဦးရှိပါတယ်။မန္တလေးမှာ COVID-19 ရောဂါနဲ့သေဆုံးသူ29 ဦးထိရှိတယ်လို့သိရပါတယ်ရှင်။ကြည်မြို့မှာ COVID-19 တတိယလှိုင်းဖြစ်ပွားလာခဲ့ပြီးတဲ့နောက်သေဆုံးသူ9 ဦးထိရှိလာခဲ့ပြီးဖြစ်တယ်လို့ဒေသခံလူမှုကူညီရေးအသင်းတွေစီကနေသိရပါတယ်။ဇူလိုင်3 ရက်နေ့ကစစ်ကဲလန်းကလူနာစဆုံးပြီးအဲ့ဒီမနေ့ပဲပြည်သူ့စေုံကြီးကအတီးပြုလူနာ2 ယောက်ထပ်ဆုံးကြောင်းအောင်လံမြို့ကလူနာ2 ဦးပြည်သူ့စေုံကြီးမှာထပ်ပြီးသေဆုံးခဲ့လို့အဲ့ဒီနေ့မှာပဲသေဆုံးသူ4 ဦးရှိခဲ့ကြောင်းဇူလိုင်လ4 ရက်နေ့မှာတော့2 ဦးနဲ့ဇူလိုင်5 ရက်နေ့မှာ1 ဦးသေဆုံးခဲ့လို့စုစုပေါင်း9 ဦးရှိပြီလို့ပရိုက်တာသမား2 ဦးကပြောပါတယ်ဇူလိုင်လ9 ရက်နေ့ကသေဆုံးသွားတဲ့လူနာဟာရန်ကုန်မြို့မှာဆေးကုဖို့သွားရင်ဆေးစစ်ကြည့်တဲ့အခါ COVID-19 ရောဂါပိုးတွေ့ရှိခဲ့တာကြောင့်ဒီမြို့ကိုပြန်လာပြီးအိမ်မှာဆေးကုသရင်သေဆုံးသွားခဲ့တာဖြစ်တယ်လို့သိရပါတယ်။ပဲခူးတိုင်းနောက်ချမ်းမှာတာယာဝတီလက်ပံတန်းနဲ့မင်းလှမြို့နယ်တွေကိုတော့ stay at home ဖြစ်သတ်မှတ်ခဲ့ပြီးဖြစ်ပါတယ်ရှင်။မွန်ပြည်နယ်မှာတော့ဒီကနေ့ဇူလိုင်6 ရက်နေ့မှာကိုဗစ်တီပြုလူနာ12 ဦးထိစံချိန်တင်သေဆုံးခဲ့တယ်လို့ကိုဗစ်အရေးကူညီနေသူတွေက DBB ကိုပြောပါတယ်။သေဆုံးသူ12 ဦးမှာတော့မော်လမြိုင်က8 ဦးတထုံကြိုက်ထိုနဲ့ချောင်းစုံမြို့နယ်က2 ဦးစီစုစုပေါင်း12 ဦးသေဆုံးခဲ့တာပါ။ကိုဗစ်တီပြုလူနာတရက်ထဲ12 ဦးထိသေဆုံးတာဟာကိုဗစ်ရောဂါဖြစ်ပွားတဲ့ကာလတွေအတွင်းမွန်ပြည်နယ်မှာအမြင့်ဆုံးစံချိန်တင်သေဆုံးမှုလည်းဖြစ်ပါတယ်။ကိုဗစ်တီပြုလူနာတွေသေဆုံးမှုနေ့စဉ်နဲ့အမျှမြင့်တက်နေမှုကိုအမြန်ဆုံးအဖြေရှာပေးကြဖို့ကိုဗစ်အရေးကူညီနေသူတွေကပြောပါတယ်။မွန်ပြည်နယ်မှာတော့ဇူလိုင်6 ရက်နေ့မနက်ပိုင်းထိကိုဗစ်တီပြုလူနာ1100 ကျော်ထိရှိလာခဲ့တာဖြစ်ပါတယ်ရှင်။စကိုင်းတိုင်းဝက်လက်မြို့နယ်မောက်ကျိုးကျေးရွာကအသက်85 နှစ်အရွယ်မျိုးသားတူဟာဇူလိုင်လ9 ရက်နေ့ညနေပိုင်းကအသက်ရှူကျပ်လက္ခဏာနဲ့ဝက်လက်ပြည်သူ့စေုံကိုလာရောက်ကုသချိန်စစ်ဆေးကြည့်ရမှာ COVID-19 ရောဂါတွေ့ရှိခဲ့ပြီး9 မိနစ်လောက်ကြာမှအမောဖောက်သေဆုံးသွားခဲ့တယ်လို့သိရပါတယ်။သေဆုံးသူရုပ်လောင်းကိုမြစ်တာရှင်ပရဟိတလူမှုကူညီရေးအသင်းကညတွင်ချင်းမိရှို့တကြိုခဲ့ကြတာဖြစ်ပါတယ်။
ဝက်လက်မြို့နယ်မှာ COVID-19 တတိယလှိုင်းတွင်ယောဂကူးစက်ခံရသူ40ကျော်ထိရှိခဲ့ပြီးလက်တလောပြည်သူစေယုံကြီးကိုဗစ်ကုသဆောင်မှာကုသပေးနေရသူ20ကျော်ရှိတယ်လို့သိရပါတယ်ရှင်။ UWSA ဝထိန်ချုံမှု area အတွင်းကမိုင်းထက်မြို့မှာ COVID-19 ပိုးကူးစက်ခံရသူတွေအနည်းဆုံး10ဦးကျော်တွေ့ထားတယ်လို့ဝဒေသတွေတွားရောက်လှုပ်လှုပ်ကိုင်နေတဲ့မြန်မာလူသမားတွေကပြောပါတယ်။ကုသခံရသူတွေဟာ KTV နဲ့စိန်အလုပ်ခံတွေပါဝင်တွားရောက်လှုပ်လှုပ်ကိုင်နေတဲ့မြန်မာလူသမားတွေမှာကုသခံရတာဖြစ်ပါတယ်။မနေ့က14ရောက်ကုသခံရတဲ့အတွက်ဆိုင်တွေလော့ဒေါင်းချထားပြီးဒေသတွင်ကုသမှုတွေပိုရှိနိုင်ကြောင်းမိုင်းပေါက်ဘက်မှာလည်းကုသခံရသူတွေရှိတယ်လို့ကြားကြောင်းဝါဒေသထဲဝင်ရောက်မှုတွေကိုတော့ထိန်းချုပ်ထားကြောင်းအလုပ်သမားတူကပြောပါတယ်ရှင်ရန်ကုန်မှာကိုဗစ်အခြေအနေပိုဆိုးလာရင်မြေပြင်တပိတ်တွေကိုပုံစံပြောင်းပြီးဆက်လက်လှုပ်ဆောင်မယ်လို့တပိတ်ကောင်းဆောင်တွေကပြောပါတယ်ဒီသတင်းကိုတုတ္တချန်သာပေးပို့ထားပါတယ်ရှင်ရန်ကုန်တိုင်းမှာကိုဗစ်တတိယလှိုင်းဖြစ်ပွားမှုနှုန်းပိုများလာတဲ့အပြင်စစ်ကောင်စီကလုံခြုံရေးပိုတင်းကျပ်လာတာကြောင့်မြေပြင်တပိတ်တွေဖော်ဆောင်မှုအခက်အခဲရှိနေတာပါစစ်ကောင်စီကကိုဗစ်ကိုအကြောင်းပြပြီးမြို့နယ်အလိုက်လမ်းတွေကို lockdown ချတာမျိုးတွေအထိဖြစ်လာနိုင်တယ်လို့လည်းတပိတ်ဦးဆောင်သူတွေကပြောပါတယ်လူစုလူဝေးနဲ့တပိတ်မှောက်တာမျိုးမဖြစ်နိုင်တော့ရင်တော့စီကံတကြတော်လှန်ရေးကြီးတွေကိုအသုံးပြုပြီးတပိတ်ဆက်မောက်မယ်လို့ဦးဆောင်လူငယ်တယောက်ကပြောပါတယ်အများကတော့ထွက်နေဦးမှာပဲပေါ့နော်နောက်ပိုင်းအခြေအနေကျက်လာရင်တော့ကျွန်တော်တို့နောက်တစ်မျိုး movement တွေလူအုပ်ကြီးနဲ့လုပ်တယ်မျိုးမဟုတ်ဘဲနဲ့တခြား movement တွေနဲ့ဆန္ဒကိုဖော်ထုတ်တာမျိုးတော်လှန်တာမျိုးကတော့အများအားတော့လုပ်နေတယ်ရန်ကုန်လူငယ်တွေအနေနဲ့အရင်လိုလူရင်အားအများကြီးနဲ့တပိတ်မှောက်တာမျိုးမဟုတ်ပဲမြို့နယ်အလိုက်ကျန်းမာရေးစည်းကမ်းတွေနဲ့အညီတပိတ်ကိုဆက်လက်ဖော်ဆောင်နေကြပါတယ်အချင်းချင်းကိုဗစ်စည်းကမ်းလိုက်နာဖို့တတိပေးတာ mask တက်တာလက်ဆေးတာတွေကိုတတိထားဆောင်ရွက်နေတယ်လို့ဆိုပါတယ်ရန်ကုန်လူငယ်တွေတာမကမန္တလေးမုံရွာစားတဲ့တနိုင်ငံလုံးကတပိတ်ဦးဆောင်လူငယ်တွေကကိုဗစ်ကိုကြောက်ရတာထက်စစ်အာဏာရှင်တပ်ဆိုးရှိမှကိုပိုကြောက်တဲ့အတွက်တော်လှန်ရေးကိုညီမျိုးစုံသုံးပြီးဆောင်ရွက်မယ်လို့ဆိုပါတယ်ကိုဗစ်ရှိတာလည်းရှိတာပေါ့ကျွန်တော်တို့လိုချင်တဲ့မိကွာလည်းမရောက်သေးဘူးဆိုတော့ကိုဗစ်ရှိတယ်ကျွန်တော်တို့ကဆက်ပြီးထွက်နေမှာဆိုတော့စနစ်တကျတော့လုပ်ထားပါတယ်ပေါ့မြန်မာနိုင်ငံမှာ COVID-19 ကြောင့်ဇူလိုင်9ရက်နေ့တရက်ထဲမှာ42ယောက်စံချိန်တင်သေဆုံးခဲ့ပြီးရောဂါကူးစက်မှုအသစ်2969ယောက်ရှိခဲ့တယ်လို့စစ်ကောင်စီလက်အောက်ခံကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်မြန်မာနိုင်ငံမှာယောဂကူးစက်ခံရသူအတည်ပြုလူနာစုစုပေါင်း168,800ကျော်အထိရှိလာပြီးကိုဗစ်ကူးစက်ခံရပြီးသေဆုံးသူ3461ယောက်အထိရှိနေပါတယ်ကျွန်တော်တုတ္တချမ်းသာပါ